ဒီကနေ့မှာမိတ်ဆွေတို့ချက်ဂျီပီတီလို့ခေါ်တဲ့ချက်တော့ open AI.com မှာကျွန်တော်တို့ကောက်ပွားဖွင့်ရတဲ့ဒီစနယ်တစ်ခုကိုကျွန်တော်ပြဝေသွားမှာဖြစ်ပါတယ်အခုလူအများလုံးဆွဲနေတဲ့ချက်ဂျီပီတီလို့ခေါ်တဲ့ကျွန်တော်တို့သိလို့တဲ့မိကုန်တွေကိုချက်ချင်းစက္ကန့်တိုင်းလေးတော်တယ်မှာအကြမှန်ကန်စွာနဲ့ ပြန်ဖြေနိုင်တဲ့AIနည်းပညာတစ်ခုနဲ့လုပ်ထားတဲ့ကျွန်တော်တို့ချက်ပေါက်လေးတစ်ခုဖြစ်ပါတယ်ခင်ဗျာအဲ့ဒီမှာဘယ်လိုအကောက်သွားဖွင့်ရမလဲဆိုတော့မိတ်ဆွေတို့ကိုကျွန်တော်ဒီနေ့ညွှန်ပြသွားမှာဖြစ်ပါတယ်ဒီ search ပေါက်နေရာလေးထဲမှာကျွန်တော်တို့က ChatGPT ဒီ website ဖြစ်ပါတယ်ခင်ဗျာဒါလေးကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်အကောင့်ရှိပြီးသားပုဂ္ဂိုလ်များအနေနဲ့ဒီ login ကိုဝင်လို့ရပါတယ် sign up လုပ်မယ်ဆိုရင်ဒီနေရာမှာ sign up လုပ်ရမှာဖြစ်ပါတယ်ခင်ဗျာဒီမှာ sign up ကိုကြည့်လိုက်ပါဟုတ်ကဲ့ဒီနေရာမှာ email address နဲ့ကျွန်တော်ထည့်လို့ရပါတယ်ပြီးရင် continue ကိုနှိပ်ပြီးတော့ password ထည့်ရမှာဖြစ်ပါတယ်ခင်ဗျာ မမေ့စမှာ Google account ရှိရင်လေ Google account နဲ့ဝင်လို့ရတယ်လို့ Microsoft account ရှိရင်လေ Microsoft account နဲ့ဝင်လို့ရပါတယ်ခင်ဗျာကျွန်တော် Google account နဲ့ register လုပ်မှာဖြစ်ပါတယ် Google account ကိုကျွန်တော်ဝင်လိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်အနာသား account တစ်ခု ਨੇ ကျွန်တော် oh sorry ကျွန်တော်ဒီမှာဒီ ဒီ account နဲ့ပဲ account ဟောင်း နဲ့ပဲ ကျွန်တော်ပြန်လုပ်မှာဖြစ်ပါတယ်ကျွန်တော် account ကိုမလုပ်တော့ပါဘူးခင်ဗျာကျွန်တော် account ဒီထက်မှာထပ်မဖြည့်တော့ပါဘူးဒီ account ဟောင်း နဲ့ပဲကျွန်တော်ဝင်လိုက်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒါကျွန်တော်ကဒီမှာငကိုလဲဝင်ပြီးသားရှိတဲ့တဲ့ကြောင့်ဒီပုံစံမျိုးပေါ်လာတာဖြစ်ပါတယ်အဲဒီနေရာမှာကိုမေးလို့တဲ့ တရားတွေကိုချက်ပေါက်ထဲမှာကျွန်တော်တို့မေးလို့ရပါတယ်ဒီနေရာမှာဆိုရင်ကျွန်တော်ရင်မေးထားတဲ့မေးခွန်းတွေဖြစ်ပါတယ်ဒီကောင်ကကဗျာရီစာရီဆက်မယ်ဆိုရင်လည်းဆက်လို့ရပါတယ်ဒါကျွန်တော်ရင်မေးထားတဲ့မေးခွန်းတွေဖြစ်ပါတယ် please tell me the best video editing software ဆိုတာဒီမှာဖြေထားပါတယ်အဒိုဘရိုဖိုင်နယ်ကတ်ဘရိုဆိုတော့ဒီပေါ်မှာလည်းပဲဒီအောက်မှာလည်းပဲကျွန်တော် video editing software ရပါလဲဆိုပြီးတော့သူတို့ဒါဖြေပါတယ် ခဏလေးပါခင်ဗျာသူတို့မေးတဲ့မေးခွန်းကမ how to increase my youtube follower ဆိုရင်လည်းသူဒါခဏလေးနဲ့သူဖြေရပါတယ် google မှာဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်အဖြေတစ်ခုရအောင်ရေးကိုကျွန်တော်ကြော်ညာကြည့်ရတာနဲ့အဆင်မပြေပါဘူးခင်ဗျာဒီကောင်ကကိုလိုချင်တဲ့အရာကိုသိချင်တဲ့အရာကိုမေးမယ်ဆိုရင်အလွန်ထိမ်းမှန်းစွာသူပြန်ဖြေလို့ရတဲ့ဒီ AI นี่เป็นอย่างนั้นเลยครับใช้สอบนี้ใช้ป่ะเนี่ยเอ๊ะมาเอ๊ะก็ต้องมีอะไรป่ะเนี่ยครับ How to use so let's go DDS MANE ဟုတ်တယ်ဆိုရင်ဟောင်းတူယူဆစ်ဆိုအိတ်မန်နေဂျာဆိုကျွန်တော်မေးခွန်းလေးကိုသူ့ကိုမေးလိုက်ပါတယ်ဒီဘက်ကနေရာလေးနဲ့မေးရမှာဖြစ်ပါတယ်ဒါဆိုသူချက်ချင်းသူပြန်ဖြေမှာဖြစ်ပါတယ်ခင်ဗျာခဏလေးပါမာကျွန်တော်တော့မေးတဲ့မေးခွန်းကိုသူဖြေနေပါတယ်အလုံးများပါတယ်ခင်ဗျာသူဖြေတဲ့အဖြေက Okay. ဒီ open ai ကို release လုပ်လိုက်တဲ့အချိန်ကပဲ 9 ရက်အတွင်းမှာတန်းနေရှိတဲ့သုံးဆွဲသူတွေရှိတဲ့အတွက်ကြောင့်အလွန်လူကြိုက်များရေးပန်းစားနေတဲ့ချက်ပေါက်တစ်ခုဖြစ်ပါတယ်ဒီမှာကြော်ပြားလေးစာရီကိုရေးလို့ရတယ်လို့ရေးခိုင်းလို့ရတယ်လို့ပဲကျွန်တော်တို့ကြော်ညာလေး resume အားအားလေးအားလုံးကိုလည်းသူ့ကိုလုပ်ခိုင်းလို့ရပါတယ်ခင်ဗျာအလွန်ကောင်းမွန်တဲ့
နစ်စနစ်တခုဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ဘို့ကျွန်တော်ဒီဗီဒီယိုလေးကိုမိတ်ဆွေတို့မျှဝေလိုက်ရပါတယ်ဒါကအခုလက်တော်မှာအလွန်နာမည်ကြီးနေတဲ့ ChatGPT လို့ခေါ်တဲ့ဒီ Chatbot လေးမှာကိုသိကျင်တဲ့အရာတွေကိုဘယ်လိုသွားမရမလဲဘယ်လိုဒီအကောင့်ကိုဖွင့်ရမလဲဆိုတာကျွန်တော်မိတ်ဆွေတို့မျှဝေလိုက်ရခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒီ ChatGPT နဲ့ပတ်သက်လို့ကျွန်တော်သိတဲ့ဘခုသားလေးတွေကိုလည်းကျွန်တော်နောက်အလေးသိရင်ကျွန်တော်မျှဝေမှာဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ